UAB with you on your journey of life. အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယအကြိမ်ညီလာခံကျင်းပရေးဗဟိုကော်မရှင်ကိုဇူလိုင်လ23ရက်ကပြုလုပ်ခဲ့တဲ့ဗဟိုလုံးမှုဆောင်အဖွဲ့အစည်းအဝေးဆုံးဖြတ်ချက်အရဒီကနေ့မှာဖွဲ့စည်းလိုက်တယ်လို့ထုတ်ပြန်ထားပါတယ်။အဲ့ဒီကော်မရှင်ကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဗဟိုလုံးမှုဆောင်အဖွဲ့ဝင်ဗဟိုကော်မတီဝင်တွေနဲ့တိုင်းလုံးမှုဆောင်ပြည်နယ်ဥက္ကဋ္ဌတွေပါဝင်ပြီး17ဦးနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။ကော်မရှင်ဖွဲ့စည်းလိုက်ပြီးဖြစ်တဲ့အတွက်လုပ်ငန်းတွေကိုဆောင်ရွက်ဖို့ပထမဆုံးစည်းဝေးကိုယခုတစ်ပတ်အတွင်းပြုလုပ်မယ်လို့အဲ့ဒီကော်မရှင်ရဲ့ဥက္ကဋ္ဌဦးမောင်မောင်ဦးကပြောပါတယ်။ဒီပတ်သေးတော့ပထမဆုံးစည်းဝေးစခေါ်ဖို့တော့ဆင်းထားရတယ်။ကော်မရှင်ဖွဲ့ပြီးဟောအဲ့ဒီကော်မရှင်စက်တူဦးလုံးစည်းဝေးခံရမယ်။အတရားပြီးဒီငယ်ဒုတိယကျင်းငယ်ညီလာခံပြီးဆုံးတဲ့ဒီစက်တူကတာဝန်ခံပြီးဆောင်ရွက်ရမယ်ပေါ့နော်။အစည်းအဝေးခံပြီးတော့စင်ကဲကော်မရှင်နဲ့ဖွဲ့ရမယ်။ဒုတိယကြိမ်လူငယ်ညီလာခံကိုပြုလုပ်တဲ့အခါပထမကြိမ်တုန်းကအတွေ့အကြုံတွေကိုယူပြီးဆောင်ရွက်သွားမယ်လို့လည်းဦးမမောင်ဦးကပြောပါတယ်။လူငယ်ညီလာခံကျင်းပမယ့်ကိစ္စကဇွန်လမှာကျင်းပခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ပထမဗဟိုကော်မတီတတိယကြိမ်မြောက်အစည်းအဝေးကနေထွက်ပေါ်လာတဲ့ဆုံးဖြတ်ချက်ထဲကတစ်ခုဖြစ်ပါတယ်။လူငယ်ညီလာခံကိုယခု2019မကုန်ခင်မှာကျင်းပသွားမယ်လို့ပါတီဗဟိုလုံမှုဆောင်အဖွဲ့ရဲ့အတွင်းရေးမှူးအဖွဲ့ဝင်ဦးညံဝင်းကဇူလိုင်18မှာပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးတတမအကြိမ်မြောက်တိုင်းခရိုင်မြို့နယ်အလုံးမှုဆောင်အဖွဲ့များတွေ့ဆုံပွဲမှာမီဒီယာတွေရဲ့မေးမြန်းမှုကိုဖြေကြားခဲ့ပါတယ်ရှင်။